လာပါကျွန်တော် Magazine Founder CEO ကိုစောစောဖြစ်ပါတယ်လူကြီးမင်းတို့ business founder ဖြစ်နေုံနဲ့မပြီးသေးပါဘူး owner ဖြစ်နေုံနဲ့မပြီးသေးပါဘူးကျွန်တော်တို့ leadership skill တွေ managerial skill တွေ financial skill တွေအဲ့ဒီဟာတွေကိုကျွန်တော်တို့မဖြစ်မနေတည်ထားတက်ထားပြီးတော့မှအမြဲတမ်းပြန်လေအသုံးချဖို့အတွက်လိုအပ်ပါတယ်အဲ့မှာနံပါတ်1အနေနဲ့ကျွန်တော် communication skill ပေါ့ communication skill ကအရန်ကိုအရေးကြီးပါတယ်ဘာလို့နံပါတ်1နေရာမှာထားရလဲဆိုလို့ရှိရင် communication မှာ open communication ကိုအသုံးချင်းဒီတကယ်လုပ်ငန်းခွင်မှာပြင်ပဆက်ဆံရေးနဲ့ဝန်ထမ်းနဲ့လုပ်ငန်းတွေအလုပ်ရှင်ကြားတခြားကိစ္စရပ်တွေကြားမှာလင်းမြန်စွာအကျိုးတရားမှုများစွာရှိတာကိုကျွန်တော်ရဲ့အတွေ့အကြုံရတွေ့ရှိရပါတယ်အဲဒါမို့ကျွန်တော်တို့ရဲ့ effective ဖြစ်မဖြစ်ကျွန်တော်ရဲ့ communication တွေကိုကျွန်တော်တို့ပြန်လည်သုံးသပ်ဖို့လိုပါတယ် communication skill ထဲမှာဆိုကျွန်တော်ရဲ့ body language တွေပါတယ်viral ကျွန်တော်တို့ communication တွေပါတယ်ကျွန်တော်တို့ကနောက်ကျွန်တော်တို့ကပြောနေတယ်လို့နေမရပါဘူးကျွန်တော်တို့ကပြန်လည်ပြီးတော့လက်ခံနားထောင်တတ်ဖို့လည်းလိုပါတယ်active ဖြစ်နေကျွန်တော်တို့နားထောင်ပေးနိုင်လားကျွန်တော်တို့တကယ်နားဝင်အောင်လက်ခံပေးနိုင်လားတော့ကိုကဘယ်လောက်ထိ confidence ရှိတယ်လဲနောက်ကိုကရောတခြားသူအပေါ်ဘယ်လောက်ထိ respect ရှိတယ်လဲအဲ့ဒီဟာတွေဒီ communication skill တွေထဲမှာပါဝင်ခြင်းဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဆိုကျွန်တော်တို့ negotiation skillပါတယ်ကျွန်တော်တို့တွေလုပ်ငန်းတစ်ခုပဲဖြစ်ဖြစ်ဝန်ထမ်းနဲ့ပဲဖြစ်ဖြစ်ကျွန်တော် customer ပဲဖြစ်ဖြစ်ကျွန်တော်ဘယ်ဟာမဆိုကျွန်တော်တို့လိုချင်တဲ့ဟာကျွန်တော်ဖြစ်ချင်တဲ့ဟာ vision နဲ့ mission နဲ့ objective တွေကျွန်တော်တို့ result တွေရဖို့လည်းကျွန်တော်တို့ဘယ်ဟာမဆိုညှိနှိုင်းတတ်ရပါတယ်အဲကြောင့်ကျွန်တော်တို့ရဲ့ negotiation skill ကလည်းမရှိမဖြစ်ကျွန်တော်တို့ကျွမ်းကျင်ထားဖို့လိုပါတယ် negotiation skill ထဲမှာဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ကိုယ့်ရဲ့တန်ဖိုးထားမှုတွေကိုစကားအဖြစ်ဖန်တီးရပါတယ်ကိုလိုချင်တဲ့ value တွေကိုလိုချင်တဲ့ objective တွေကိုလိုချင်တဲ့ key result တွေကိုကျွန်တော်တို့ကစကားအဖြစ်ဖန်တီးပြီးတော့ညှိနှိုင်းပြီးတော့ကျွန်တော်တို့တစ်ဖက်လူနားဝင်အောင်နားလေလက်ခံအောင်ကျွန်တော်တို့ emotion ကို control လုပ်ပြီးတော့ကျွန်တော် EQ level လေ့ကျင့်သုံးသပ်ကျွန်တော်ပြင်ဆင်ပြီးမှကျွန်တော်တို့သွားပါတယ်အဲ့ဒီဟာမှာလည်းကျွန်တော်တခြားဘက်အချမ်းကကျွန်တော်တို့ respect ကိုလည်းကျွန်တော်တို့ကြည့်ထားမှာကိုလိုချင်တာကြည့်ပဲကျွန်တော်တို့ပြောလို့မရပါဘူးအမြဲတမ်းစဉ်းစားလို့ရမှာတစ်ဖက်လူရဲ့ကျွန်တော်တို့ parasite တစ်ခုရဲ့ကိုချင်းစာပြီးတော့ကျွန်တော်တို့ကြည့်ပေးရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဆိုကျွန်တော် time management ပါtime management လို့ပြောလို့ရှိရင်ကျွန်တော်တို့ဒီလုပ်ငန်းရှင်တွေကျွန်တော် founder တွေ CEO တွေတော်တော်များများဆိုအချိန်မရှိဘူးကျွန်တော်တို့အချိန်မရှိဘူးကျွန်တော်ပြောလို့ရှိထားတယ်ကျွန်တော်တို့ကိုယ်တိုင်လည်းဒီလိုမျိုးအများအားဖြတ်တန်းခဲ့ရပူပါတယ်ကျွန်တော်ပိုင်ဆိုင်တဲ့အချိန်တွေအကုန်လုံးဒီပုံမှန်အားဖြင့်ကျွန်တော်24နာရီပဲအားလုံးပိုင်ဆိုင်ကြတာဖြစ်ပါတယ်အဲ့24နာရီပိုင်ဆိုင်နေတဲ့မှာကျွန်တော်တို့ရဲ့ energy အပြည့်ဆုံးအချိန်ကျွန်တော်တို့အင်အားအရှိဆုံးအသက်ကြွဆုံးအာယုံစူးစိုက်နိုင်ဆုံးအချိန်ဆိုတာတည်တဲ့ပြန်ရှိပါတယ်အဲ့ဒီအချိန်ကိုကျွန်တော်တို့လိုချင်တဲ့တန်ဖိုးထားမှုတွေခံယူချက်တွေကျွန်တော်လိုချင်တဲ့ result တွေရဖို့အတွက်ကိုအဲ့ဒီအချိန်တွေထဲမှာရအောင်စီမံထည့်ထားပြီးပြီဆိုမှကျွန်တော်တို့ကလှုပ်ဆောင်ရတာပါအဓိကတော့ time management ဆိုတာထက်ကျွန်တော်အတိတ်ပဲဖွင့်ဆိုချင်တာကျွန်တော်တို့ရဲ့ resource တွေကျွန်တော်တို့ရဲ့ energy တွေကိုအဓိကmanage လုပ်တာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ founder CEO owner တယောက်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အချိန်တွေကဘယ်လောက်ထိအမြင့်ရအောင်ဘယ်လောက်ထိကိုယ့်ရဲ့တန်ဖိုးထားမှုတွေရအောင်စီမံခန့်ခွဲနိုင်ပြီလဲဆိုတာအရင်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်အဲကြောင့်ကျွန်တော်တို့ရဲ့ plan တွေရှိသလားကျွန်တော်တို့မှာ schedule တွေရှိသလားဆိုတာဟာအရင်အရေးကြီးတဲ့အခန်းကဏ္ဍမှာရှိပါတယ်အများတန်းလည်းပြန်လဲတုံ့တက်ဖို့လိုပါတယ်နောက်ချက်အနေနဲ့ဆိုကျွန်တော် goal setting ရှိဖို့လိုပါတယ် goal setting လို့ပြောလို့ရှိရင်ကျွန်တော်တို့ရဲ့ task တွေရှိမယ်ကျွန်တော်တို့ရဲ့ objective တွေရှိမယ်ကျွန်တော်တို့ရဲ့ task ရဲ့ breakdown တွေကျွန်တော် vision တစ်ခုရှိရယ်ရှိုံနဲ့ကျွန်တော်မလုံလောက်ဘူးအဲ့ vision ကိုကျွန်တော် timeline အတိုင်းမှာဘယ်ချိန်မှာရောက်ရမယ်ဘယ်လို milestone တွေကိုကျွန်တော်ထိအောင်သွားရမယ်အဲ့ဒီရဲ့အချက်တိုင်းကိုကျွန်တော်တို့ရအောင်သွားနိုင်ရလားကျွန်တော် review ကျွန်တော်လုပ်ရမယ်ကျွန်တော်ပန်းထိုင်ပြောင်းလို့မရဘူးကျွန်တော်နီလန်းပြောင်းလို့ရတယ်ကျွန်တော်ရဲ့နီလန်းဒီအဆင်ပြေလားအဆင်မပြေလားအဆင်မပြေဘူးဆိုကျွန်တော်တို့ဒီနီလန်းပြောင်းပြီးတော့
ကျွန်တော်ရအောင်သွားပါမယ်ကျွန်တော်တို့ပြီးတော့ vision ရှိရုံနဲ့လည်းကျွန်တော်တို့မလုံလောက်ပါဘူးကျွန်တော်တို့ဒီဘိုင်းမှာ goal setting scale ဘိုင်းမှာဆိုရှင်ကျွန်တော်တို့ execution plan မှာပါနိုင်ဖို့အရေးကြီးပါတယ်နောက်တစ်ခုအနေနဲ့ဆိုကျွန်တော်တို့မှာ goal setting scale ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကလုပ်ငန်းတစ်ခုဒီဟာကိုလှုပ်ဆောင်လို့ကျွန်တော်တို့တယောက်တည်းနဲ့လှုပ်ဆောင်လို့မရပါဘူးဒါမှကျွန်တော်တို့အလုပ်တွေကို delegate ကောင်းကောင်းလုပ်နိုင်ဖို့လိုပါတယ်delegate လုပ်တတ်တဲ့အလေးအကျင့်ဘယ်လို delegate လုပ်ရမယ်ဆိုတော့အရာကိုလည်းနားလည်ဖို့လိုပါတယ် delegate ဆိုတာကျွန်တော်တို့ဒီတိုင်းပြီးဆိုလည်းပေးလိုက်ပြီးရောမင်းတာဝင်ဆိုပြီးတော့သွားတဲ့ပုံစံမျိုးမဟုတ်ပါဘူးကျွန်တော် delegate လုပ်တယ်ဆိုတာကျွန်တော်တို့ဒီကိုယ်တာဝန်ကိုပေးမဲ့လူကိုကျွန်တော်ဘယ်အပိုင်းတွေကိုကျွန်တော် delegate စားလုပ်မယ်ပေးမဲ့အပိုင်းတွေမှာဒီဟာကိုလုပ်ဖို့အတွက်ကျွန်တော် block skill လိုအပ်တယ်ဘယ်လောက်ဒီJD တွေ JS တွေနဲ့ကျွန်တော်တို့လုပ်မယ်ဘယ်လောက်ဒီခံစားပိုင်ဝယ်ပေးမယ်ဘယ်လောက်ဒီ authority ပေးမယ်အဲ့ဒီမှာမူတည်ပြီးတော့ဒီတရားကိုကျွန်တော်တို့ကစမ်းတက်မယ်လေ့လာမယ်လေ့လာပြီးဆိုမှကျွန်တော်ဒဇင်ချင်းကျွန်တော်တို့နင်ပေးမယ်ပေးကြည့်မယ်ပြန်စစ်ကြည့်မယ် report တက်ခိုင်းမယ်ပြန်စစ်ကြည့်မယ် report အဲ့လိုမျိုးနဲ့ကျွန်တော် delegate ကိုကုန်စင်တွက်နဲ့အဲ့လိုမျိုးမြင်ချိန်ပြီးတော့ပေးသွားမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဆိုကျွန်တော်ပေးပြီးလို့ရှိရင်ကျွန်တော်အရင်အရေးကြီးဆုံးက deadline ပါကျွန်တော် login တစ်ခုလုပ်ချင်တယ်ဒါလိုချင်တယ်လို့ပြောလိုက်တယ်ဒါပေမဲ့ကျွန်တော်တို့ deadline ပါတယ်ကျွန်တော် timeline တွေmilestone တွေ deadline တွေဆိုတာကျွန်တော်အရင်အရေးကြီးပါကျွန်တော်အလုပ်တစ်ခုပဲဖြစ်ဖြစ်ပြောရပဲဖြစ်ဖြစ်ကျွန်တော်တို့အချိန်အစအချိန်နဲ့အဆုံးအချိန်ပါဖို့အရင်ကိုမှအရေးကြီးပါတယ်နောက်ဆုံးတစ်ခုအနေနဲ့ဆိုကျွန်တော်တို့ရဲ့ financial knowledge အရင်အရေးကြီးပါတယ် financial knowledge ကငွေကြေးစီမံခန့်ခွဲမှုဉာဏ်ရည်ဉာဏ်တွေfinancial intelligence financial knowledge ဒီဟာတွေကိုကျွန်တော်တို့နားလည်ကျွမ်းကျင်ဖို့အရင်အရေးကြီးတယ်တဲ့မှာပါပါတယ်ဘာဖြစ်လို့ဆိုကျွန်တော်ရဲ့ profit and loss တွေ balance sheet တွေကျွန်တော်တို့ရဲ့ cash flow management တွေကိုကျွန်တော်တို့မလုပ်နိုင်လို့မရပါဘူးဒါတွေကိုကောင်းကောင်းကျွန်တော်တို့နားလည်တတ်ကြမ်းလာတာလေကျွန်တော်တို့ဒီဟာကိုအဓိကဒီ indicator ကိုကျွန်တော်စဉ်ဆက်မပြတ်ကျွန်တော်တို့ကြည့်နေမှဒါလေကျွန်တော်တို့ရဲ့လုပ်ငန်းဟိုဘယ်ပိုင်းကဘာလို့လဲကျွန်တော်တို့ operation ကလိုရလားကျွန်တော်တို့ HR human resource ဘိုင်းကလိုနေရလားဒါမှမဟုတ်ကျွန်တော်တို့ရဲ့ market ကိုထိအောင်မှုမရှိရလားဒါမှမဟုတ်ကျွန်တော်တို့ရဲ့ inventory တွေမှာပဲလိုအပ်မှုရှိနေရလားဒါတွေကိုကျွန်တော်တို့ဒီ data တွေကိုကြည့်တာနဲ့ကြည့်ပြီးသုံးသပ်တာနဲ့ကျွန်တော်တို့ဒါတွေကိုပြန်ပြီးတော့ဖြစ်စေနိုင်မှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဆို CM marketing skill ပဲဖြစ်ပါတယ်ကျွန်တော်တို့အကြီးဖြစ်လာလို့ရှိရင်ဒါတော့အကြီးတယောက်ဖြစ်လာပြီ founder တယောက် CEO တယောက်ဖြစ်လာပြီဆိုဒီ skill ကတော့တော်တော်များများမှာရှိပြီးသားဖြစ်မှာပါကျွန်တော်တို့ပထမဆုံးကျွန်တော်တို့အကြီးတယောက်မဖြစ်ခင်ကျွန်တော်တို့ကဈေးရင်ရောင်းတက်ကြရပါတယ်CM marketing skill sales skill marketing skill စမ်းကတော့တော်တော်များများfounder တွေ CEO တွေရဲ့အကျွမ်းကျင်ဆုံးအလုပ်လို့ပဲကျွန်တော်ယူဆပါတယ်ပျော်ရွှင်ဆုံးအလုပ်လည်းဖြစ်မှာပါဒါမဲ့အဲ့ဒီမှာလိုရကျွန်တော် market research ဒီဘိုင်းမှာဆိုကျွန်တော် market research ဘိုင်းကိုကျွန်တော်အဓိကဆွေးနွေးချင်ပါတယ် market research ကျွန်တော်လုပ်ဖို့အရင်ရေးကြည့်ပါတယ် product တစ်ခုရှိုံနဲ့ကျွန်တော်တို့လုပ်ငန်းတစ်ခုလုပ်ဖို့မလုံလောက်ပါဘူး product တစ်ခုရှိုံနဲ့မလုံလောက်ပါဘူး customer တွေရဲ့စိတ်ထဲမှာဒီ product ကဘယ်လောက်ထိအောင်တန်ဖိုးရှိတယ်လဲဘယ်လောက်ထိအောင်သူတို့အသုံးဝင်တယ်လဲအသုံးလိုတယ်လဲအဲ့ဒီခါကိုသူတို့ရင်ထဲကိုဘယ်လောက်ထိတယ်လဲဒီပစ္စည်းတစ်ခုကသူတို့အတွက်ဘယ်လောက်တန်ဖိုးထားရတယ်လဲအဲ့ဒီဟာကလည်းအရင်ရေးကြည့်ပါတယ်အဲ့ဒီဟာဖြစ်ဖို့အတွက်ကျွန်တော်တို့က market research လုပ်ရခြင်းဖြစ်ပါတယ်သူတို့အတွက်ဘယ်လောက်အသုံးလိုလဲအသုံးဝင်လဲအသုံးတဲ့လဲသူတို့ဒီပစ္စည်းတစ်ခုကို product ဒုံမဟုတ် service တစ်ခုကိုဘယ်လောက်ထိသူတို့နှစ်တဲ့သဘောကျလဲပြီးတော့ထပ်ကောလိုသေးလားနောက် customer segmentation ဘယ် customer segment ကဒီ product ဒုံမဟုတ် service ကိုသုံးဖို့လိုအပ်တာသူတို့ကိုရှင်နေတဲ့ရအောင်ဒါမှမဟုတ်သူတို့အသုံးလိုတဲ့ဟာမျိုးဖြစ်အောင်အဓိကအသုံးတဲ့ရလားအသုံးဝင်တာလားအဲ့ဒီဟာတွေကိုကျွန်တော်ကောင်းကောင်း research လုပ်ဖို့လိုပါတယ်များလာဖြစ်ကျွန်တော်တို့က marketing ရဲ့ဈေးနဲ့ပိုင်းမှာဆိုကျွန်တော်တို့ကလွတ်ချင်တာပဲတည်ရပါတော့ကျွန်တော်တို့ market research လုပ်ဖို့ကိုယ်တိုင်လည်းဖြတ်တန်းခဲ့မှုတဲ့အတွက်တော်တော်လေးအားနည်းရလို့လည်းကျွန်တော်မြင်ပါတယ်ဒီက market research ပိုင်းမှာကျွန်တော်ပတ်စံသုံးဖို့ကကျွန်တော်တို့အမြဲတမ်းနှမျောကြတာများပါတယ်အရင်ရေးကြည့်ပါ market research ပိုင်းမှာပတ်စံသုံးမှရမှာပဲ market research သုံးနေတဲ့အချိန်လည်းရင်းနှီးမြှုပ်နှံရတယ်လို့ငွေလည်းရင်းနှီးမြှုပ်နှံရပါတယ်အဲဒါလုပ်ငန်းတစ်ခုဒီအချိန်တွေကစပြီးတော့
ကျွန်တော်တို့ဒီရင်းနှီးမြှုပ်နှံမှုကိုစာပြီးထည့်တွက်ရတာဖြစ်ပါတယ်လုပ်ငန်းကြီးစမှာကျွန်တော်တို့ရင်းနှီးမြှုပ်နှံရတာမဟုတ်ပါဘူးနောက်တစ်ခုအနေနဲ့ဆိုကျွန်တော်တို့ရဲ့ဒီ service process ပေါ့ကျွန်တော်ဒီ product ပဲဖြစ်ဖြစ် service ပဲပေးတဲ့ process တွေ procedure တွေဒီ SOP အတိုင်းကျွန်တော်တို့ကောင်းကောင်းပေးနိုင်အောင်အမြဲတမ်းစမ်းစစ်ပြီးစနစ်တကျကျွန်တော်တို့လှုပ်ဆောင်ဖို့လုပ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့အကြီး founder တွေ CEO တွေဖြစ်တဲ့အတွက်ကျွန်တော်တို့ leadership skill ကလုံးဝကိုမရှိမဖြစ်မကျွမ်းကျင်မဖြစ်ကျွမ်းကျင်ရမယ့်အပိုင်းဖြစ်ပါတယ် leadership skill မကျွမ်းကျင်လို့ရှိရင်ကျွန်တော်တို့တွေပို့ပြီးပြင်ပန်းရပါလိမ့်မယ်ကျွန်တော်တို့တွေပို့ပြီးတော့ခက်ခဲပါလိမ့်မယ်ကျွန်တော်တို့ leadership skill ကျွမ်းကျင်မှာလားကျွန်တော်တို့ inspire ဘလောက်ဖြစ်လဲကျွန်တော်တို့ motivation ဘလောက်လုပ်ပေးနိုင်တယ်လဲဆိုတာကအဲ့ဒီရဲ့သူတို့အတွက်ခေါင်းဆောင်ခေါင်း true leader ဘလောက်ဖြစ်တယ်လဲပေါ့မူတည်ပါတယ်အငယ်နဲ့ leader နဲ့ block chemistry မိတယ်လဲပေါ့မူတည်ပါတယ်ဥဆောင်ရုံနေမကောက်ဘူးကျတော့ကျွန်တော်တို့အငယ်တွေနဲ့ကျွန်တော်တို့အကြီးနဲ့အကြီးကိုလေးစားရုံနေမကောက်ဘူးအငယ်ချင်းချင်းလဲပူပေါင်းဆောင်ရွက်နိုင်အောင်ပေါင်းစည်းသက်အောင်ကျွန်တော်တို့ကလုပ်နိုင်ရပါတယ်အဲ့ဒီအတွက်ကျွန်တော်တို့က underline အစင်းလောက်ရပါတယ်ပြီးတော့ကျွန်တော်တို့ analytical thinking တွေကျွန်တော်တို့ delegation တွေကျွန်တော်တို့လိုက်ရောညီတွေဖြစ်အောင်ကျွန်တော် flexible လုပ်နိုင်အောင်လုပ်ရတယ်သူတို့နဲ့ကျွန်တော်တို့ကိုင်းညီအောင်သူတို့ရဲ့ generation တွေကိုကျွန်တော်တို့လေ့လာရတယ်harmony ဖြစ်အောင်ကျွန်တော်တို့ပြန်ပြီးတော့စူးစမ်းရတယ်အဲတော့ကျွန်တော် generation ကဘယ်လိုမျိုးလဲသူတို့ကဘယ်လိုမျိုးပုံစံမျိုးကျွန်တော်တို့ပြောမှအဆင်ပြေရနားလဲရလဲသူတို့နားလဲတဲ့ပုံစံမျိုးကျွန်တော်တို့ချင်းကပ်နိုင်ရတယ်ပပနဲ့သူတို့ EQ level ကိုလည်းတင်နိုင်ဖို့အရင်ကြီးကြည့်ပါတယ် leadership ပိုင်းမှာဆိုရင်ကျွန်တော်အဓိက EQ level ကကိုယ်တိုင်လည်း EQ level မြင့်ဖို့လို့သူတို့ကလေးတွေကိုလည်း EQ level ကိုအောက်ကဝန်ထမ်းတွေကိုလည်း EQ level မြင့်ဖို့ကနံပါတ်1အနေနဲ့ပိုရေးကြည့်တယ်လို့ပဲကျွန်တော်ဒီကိုလေးအနေနဲ့ဆိုရင်ယူဆပါတယ်အတွေ့အကြုံနဲ့ဆိုလို့ရှိရင်နောက်တစ်ခုကတော့ team management ဖြစ်ပါတယ်ကျွန်တော်တို့က founder ဖြစ်တဲ့ CEO ဖြစ်တဲ့ဆိုကျွန်တော်တို့ရဲ့ team ကိုကောင်းကောင်း manage လုပ်နိုင်ရမှာလေဘယ်ချိန်မှာကျွန်တော်တို့ကနှွေးထွေးနေလဲဘယ်ချိန်မှာစီးလုံးလဲဘယ်ချိန်မှာအရန်ပျော်ပြီးတော့အလုံးမဖြစ်လဲအလုံးဖြစ်ပြီးတော့မပျော်လဲအလုံးဖြစ်ပြီးမပျော်လို့လည်းမရဘူးအလုံးဖြစ်ပြီးမပျော်ရင်လည်းကျွန်တော်တို့ကကြည့်ပြီးမှကျွန်တော်တို့ပျော်အောင်အဆင်ပြေအောင်ကျွန်တော်တို့က stress management ပြန်လုပ်ပေးရတယ်ဘယ်ချိန်မှာပျော်အောင်ဘယ်လိုနေရမလဲဆိုတော့ remind ပြန်ပေးရကျွန်တော်အလုပ်လုံးနေတိုင်းကျွန်တော်တို့ကပျော်နေလို့ကျွန်တော်တို့အကြီးတွေအများဖြစ်စူးစမ်းရင်ပျော်နေကျွန်တော်စူးစမ်းနေရုံနဲ့ကျွန်တော်တို့တွေချိန်နဲ့ပျော်နေလို့မရပါဘူးစူးစမ်းနေတာကဘယ်လောက်ထိအတိုင်းအတာထိစူးစမ်းနေရလဲသူကလုံးဝ over ဖြစ်နေရလားကျွန်တော်လုံးဝ stress management မပါဘဲနဲ့ over ဖြစ်နေပြီလားသူကသူကောင်းကောင်း stress ကို control လုပ်နိုင် manage လုပ်နိုင်ပြီးမှသူစူးစမ်းမှုကိုတွားနေရလားအဲ့ပေါ်မူတည်ပြီးမှကျွန်တော်တို့တွေကကောင်းကောင်းသူတို့ကိုအမြဲတမ်း harmony ဖြစ်အောင်ကျွန်တော်တို့အမြဲတမ်း control လုပ်ပြီး monitor လုပ်ပြီးအချမ်းလုပ်ပါတယ်ဒီက team ကို collaborate လုပ်ဖို့ဆိုတာသူတို့အရင်ဆုံးပျော်ဖို့လိုပါတယ်သူတို့ခုနအရှိပိုင်းမှာပြောခဲ့ EQ level မြင့်မာလာမယ် team ကို collaborate လုပ်ဖို့လည်းပို့ပြီးတော့အထောက်အကူပြုမှာပါ team အတွက်ကိုကျွန်တော်တို့ကအကြီးတွေကကောင်းကောင်း support ပေးနိုင်မှုဖြစ်ရမယ်နောက်ထပ် skill တစ်ခုဆိုရှင် project management skill ကိုပဲကျွန်တော်ပြောမှာကျွန်တော်တို့ဒီအလုပ်တစ်ခုပြီးမြောက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော် project management skill ကတိတ်အရေးကြီးပါတယ်ကျွန်တော်တို့ကကြီးတွေအနေနဲ့ဆိုလို့ရှိရင်project management skill မှာ project တစ်ခု timeline တစ်ခုကိုပြီးအောင်ကျွန်တော်တို့ကင်နိုင်ဖို့ပြီးအောင်အစားလေအစုံကိုကျွန်တော် plan ဆွဲရတယ် plan ဆွဲပြီးပြီဆိုရင်ကျွန်တော်ကဘယ်လိုကဘယ်ချိန်မှာဘာလုပ်မယ်ဘယ်လို report တက်မယ်တိကျတဲ့ timeline တိကျတဲ့ data ချက်လက်နဲ့ကျွန်တော် project မစတင်ခင်တည်းကကျွန်တော်တို့က season ရေးဆွဲထားမှာအဲ့ဒီမှာ project မစတင်ခင်တည်းကကျွန်တော် plan မရှိဘူးဆိုလို့ရှိရင်အဲ့ဒီ project က fail ဖို့များပါတယ်ကြာရှုံးဖို့များပါတယ်ဒါမှမဟုတ်ကျွန်တော်တို့ဆုံးရှုံးမယ်ကျွန်တော်တို့ deadline တိုင်းမပြီးဘူးကျွန်တော်တို့အလုပ်လက်ခံထားတာပဲဖြစ်ကျွန်တော်တို့ရဲ့လုပ်ငန်းဖွင့်တာပဲဖြစ် product ထုတ်တာပဲဖြစ်ပြန်မှာကျွန်တော်တို့အများစွာနှောင့်နှေးမှုလုပ်ငန်းထိခိုက်နေတာမှုတွေဖြစ်ပါမယ်အဲ့ဒီမှာကျွန်တော်တို့ရဲ့ design ဘိုင်းတွေရှိမယ် project ကိုဘယ်လို design မျိုးနဲ့ကျွန်တော်တို့ဆွဲမှာလဲဒီမှာဆိုရင်ကျွန်တော်တို့အချိန်မြန်ရမယ်ပြီးတော့ကျွန်တော်တို့တွတ်သွားရမယ် design လားဒီ project ကဒါမှမဟုတ်လို့ချင်းဒီ project ကအဓိကquality ကိုအဓိကထားလား quality နဲ့
ဒီရဲ့ project ကိုအပ်တဲ့တူရဲ့အဒီကခံစားမှုကိုမူတည်ပြီးတော့သူကကုန်ကြစိတ်ကိုအဓိကမတွက်ဖ ਨੇ အဒီကသူ့ရဲ့ခံစားချက်အတိုင်းကျွန်တော်တို့စိတ်ချမ်းသာအောင်လုပ်ပေးနိုင်ဖို့မူတည်ပြီးဘယ်လောက်ကုန်ပေါ့အဲ့ဒီပုံစံမျိုးတွေသွားလာဒီဟာတွေကိုလည်းကျွန်တော်တို့အဓိကလေ့လာပြီးမှကျွန်တော်တို့ရဲ့ plan တွေကိုဒီဇိုင်းဆွဲတက်ဖို့လိုပါတယ်ပြီးတော့ project management မှာကျွန်တော်တို့ရဲ့ဝန်ထမ်းတွေရောကျွန်တော်တို့ရဲ့ product တွေရော service တွေရောကျွန်တော်တို့ project plan တွေရောအများအား development ဖြစ်ဖို့ဆိုကျွန်တော်တို့အများအား training ပေးနိုင်ဖို့လိုပါတယ်အဲ့ဒီဟာကြီးကျွန်တော်တို့ကိုယ်တိုင်training ပေးရပါတယ်soft skill ဘိုင်းတွေ human skill ဘိုင်းတွေပေးရပါတယ် technical skill ဘိုင်းတွေပေးရပါတယ်အဲ့ဒီဟာတွေကျွန်တော်တို့ကိုယ်တိုင်ပေးဖို့လိုပါတယ်ပေးပြီးလို့ရှိရင်ကျွန်တော်တို့ training မှာလည်းမပြီးဘဲနဲ့ကျွန်တော်တို့ development ဖြစ်မဖြစ်ကိုကျွန်တော်တို့တိုင်းဖို့လိုပါတယ်development ဖြစ်တယ်လေဖြစ်ပြီးလို့ရှိရင်တော့ပြီးပြီလားကျွန်တော်တို့တိုးတက်ပြီးကျွန်တော်ဒီတိုးတက်တဲ့ရည်ရွယ်အချက်ကကျွန်တော် training လုပ်တယ် activity okay อ่ะ activity okay อ่ะပြီးရင် development result okay อ่ะ40ရာခိုင်နှုန်း result okay อ่ะဖြစ်တယ်40ရာခိုင်နှုန်းရလက်ဖြစ်တယ်ကီးရလက်ဖြစ်တယ်implement နောက်ထပ်60ရာခိုင်နှုန်းresult okay อ่ะဖြစ်တယ်အဲ့ဆိုကျွန်တော်တို့ကဒီအစအလေအဆုံးကို plan ထဲမှာအစောကြီးတည်းကဘာမှမလုပ်ခင်နဲ့ကျွန်တော်တို့ဒီ project management ထဲမှာရေးဆွဲထားတယ်ဆိုလို့ရှိရင်ဒါကကျွန်တော်တို့ဒီကောင်းကောင်းလုပ်ငန်းမှာအဆင်ပြေချောမွေ့နိုင်မှာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ဆိုအရေးကြီးဆုံးကတော့ကျွန်တော်တို့ဒီ business law ရဲ့ဘဟုတုတ knowledge ကိုကျွန်တော်တို့မသိလို့မရပါဘူးတိတိဖြစ်စေမတိတိဖြစ်စေကျွန်တော်တို့ဒီဒါကိုကျွန်တော်တို့ဒီပေါ်မူတည်ပြီးကျွန်တော်တို့ခံစားဆန်စားမှာအများကြီးရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့ test နဲ့ပတ်သက်တဲ့ policy တွေlaw တွေဟိုကျွန်တော်တို့မမြင်လို့မသိလို့ဆိုနေရပါဘူး CEO တယောက်အနေနဲ့ဆိုဒီစီကန်းတွေကိုဟို plan ထဲမှာထည့်ဆွဲဖို့လိုပါတယ်ဒီစီကန်းတွေဒီဟာတွေကိုနားလည်အောင်ကျွန်တော်လေ့လာဖို့လိုပါတယ်အကြောင်းဒီ legal နဲ့ပတ်သက်တဲ့ structure တွေ political နဲ့ပတ်သက်တဲ့ policy နဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့ဒီ business plan တွေထဲမှာကျွန်တော်တို့ထည့်ဆွဲသွားဖို့အရင်ကိုရေးကြည့်ပါတယ်ဘာလို့လုတ်ပြီးပြီဆိုမှကျွန်တော်တို့ဒီနောက်ကနေထည့်ပြီးမဆွဲခဲ့ဘူးဒါတွေကိုမစင်စားခဲ့ဘူးဆိုလို့ရှိရင်နောက်ပိုင်းမှာဥပမာကျွန်တော်တို့ဒီဒါရေးစနစ်တကျစည်ရင်စရာတွေတခြားမတွက်ချက်ထားဘူးဆိုရင်ကျွန်တော်ဥပမာနောက်မှကျွန်တော်တို့ဒီအခွန်လိုက်လာမှဒါတွေကနှုတ်ဆရာရှိရရင်မနှုတ်ထားဘူးဆိုတော့ဝင်ငွေပဲရှိပြီးတော့ထွက်ငွေတွေကစနစ်တကျမရှိခဲ့ဘူးဆိုဒါတိကျတဲ့အခွန်နှုန်းသားတွေမဖြစ်မှာမဟုတ်ပါဘူးအားကြောင့်ကျွန်တော်တို့ပို့ပြီးတော့အခွန်နေအများကြီးကိုပို့ပြီးတော့ဆောင်းရနိုင်ခြင်းရှိပါတယ်အားကြောင့်ကျွန်တော်တို့ဒီဟာတွေကိုစနစ်တကျအရှိပိုင်းမှာဆို financial ဘိုင်းနဲ့ပတ်သက်စနစ်တကျတည်ရမယ်အဲ့ဒီဟာပေါ်မူတည်ကျွန်တော်တို့အခွန်ဆောင်တဲ့အချိန်မှာpolitical တွေကျွန်တော်တို့ဖယ်ချိန်မှာမလုပ်ရမယ်ကျွန်တော် dash တွေဘယ်လိုဆောင်းရမယ်အဲ့ဒီဟာတွေ legal ဘိုင်းတွေကိုကျွန်တော်ကောင်းကောင်းတည်ဖို့လိုပါတယ်အားကြောင့်အခုဆိုလို့ရှိရင်လူတိုင်းလှုပ်ဆောင်နိုင်တယ် quality ကောင်းတဲ့ leadership တယောက်ဖြစ်ဖို့အတွက်ဒီစိတ်ချက်ကိုရှိမရှိကိုကျွန်တော်တို့သုံးသပ်ပြီးကျွန်တော်တို့ CEO လုပ်ငန်းရှင်တွေအများအားပြည်ပြောင်းလဲစူးစမ်းနေလို့လိုပါတယ်ဒါကြောင့်မို့လူချင်းမင်း CEO မှာဒီ management skill ဆယ်ချက်အထက်မှာဘယ်တစ်ခုလိုနေတယ်ဘယ်တစ်ခုကတော့ကိုယ့်ရဲ့အားသာချက်တွေမှာပါတယ် comment မှာရေးပေးခဲ့လို့ရလို့ရှိရင်ရေးပေးပါအောင်ကျွန်တော်ရဲ့ video လေးကိုသဘောကျရင်လို့ရှင်တော့CEO skill upgrade လုပ်ရေးပေးနေကျွန်တော် magazine on က CEO ကိုစောစောနဲ့တူကျွန်တော်တို့ရဲ့ management skill တွေကိုတစ်ခုပြီးတစ်ခုထပ်ပြီးတော့ကျွန်တော်တို့အတူတူစူးစမ်းကြရအောင်ဗျာ